mingla ba chuan phu san chang shin saw pu lan ma shi ni ba de so ro di ma ba le so ro shoulder sushi bo no em ma chuan la sa la phit ba de so I'm trying to do along like chi wei cha ba bazon ten na po chiu le ho de chiu thmen le tu na slap ma bwa မနက်ရီတချို့တွေရောက်လာပြီဆိုတော့အရင်စားလိုက်ပါအောင်မယ်ဒါတော့ပြချပါလို့ဘယ်လိုပြောလဲတော့မသိသမဲ့ကျွန်တော်မြန်မာလိုခေါ်ရတော့ပစွန်တင်ပေါ့နော်ပစွန်ထမင်းပေါ့တင်တဲ့ဟာပေါ့နော်ရင်းဆက်လို့ကောင်းတယ်ငငယ်လေးတည်းကကြိတ်တယ်ပေါ့နော်အဲ့ဒါဒါတော့ cheese အလူကက်တလစ်ပေါ့နော်အရင်မိုက်တန်းတော့cheese အလူကက်တလစ်ပေါ်မှာ cheese အရသာလေးပေါ့နော်စိတ်စိတ်လေးရင်းဆက်လို့ကောင်းတယ်ဟိုးဘိုးတော်ဖျက်ခက်ငငယ်လေးတည်းကအရင်ကြိတ်တဲ့အဲ့ tuna slab ပေါ့နော်အဲ့ဟုတ်တယ် tuna slab အရင်မိုက်တယ်sushi sa dai ma sa ဖြစ်တယ်ပေါ့နော်အရင်မိုက်တယ်အခုချိန်ဒီရတာမပြောင်းလဲသေးဘူးပေါ့နော ये न्यू जैम มาတခြားမထင်ပါနဲ့သူတို့ပေးရဲ့ရင်းနှီးချမ်းဖြစ်ပါတယ်ဒါလေဂျပန်လိုဘယ်လိုပြောလဲတော့မသိတယ်ပဲကျုပ်လေးပေါ့နော်ကျုပ်ထမင်းလေးအဲ့လိုပဲခေါ်ရငယ်လေးတွေအရင်ဆောက်တော့ကောင်းတယ်ကျွန်တော်ဒီဆူရှီဆန်ရောက်တိုင်းဟိုးအရင်ကစားနေကြဟာတွေပဲစားတယ်ပေါ့နော်အသစ်ဆန်မမစားဘူးဘာလို့ဆိုငယ်လေးတွေအရင်ချိတ်တယ်အဲ့ကျုပ်လေးဖြစ်တယ်ပေါ့နော် try ကြည့်လို့ရပါတယ်ရမ်းမိုက်ပါတယ်ဒါတော့ရေပွဲဆလတ်ပေါ့နော်ရေပွဲအစိမ်းကိုသူတို့အပေါ်မှာမေယိုပေါ့နော်မေယိုနီးစ်အပေါ်မှာအုပ်ထားပါတယ်ပေါ့နော်ဟိုလုံးဝစားလို့ကောင်းဒါကြီးကတော့ကဲကျွန်တော်ရဲ့ favorite လုံးဝညီနဲ့လည်းမရှိဘူးဆာရှီမီလည်းဟုတ်တယ် share ပဲပေါ့နော်နောက်တစ်ခုထပ်ယူပါတယ်တကယ်စားလို့ကောင်းလို့ပါ try ကြည့်တက်ပါတယ်ဒီဆန်ရောက်လို့ရှိရင်တော့ဒါတော့ရင်းညိပေါ့နော်သူတို့ရင်းညိဆလတ်မွမွေးလေးပေါ့နော်တကယ်စားလို့ကောင်းတယ်မထာဒီထပ်ရောက်လာပြီဆိုတော့ထပ်ပြီးတော့စားလိုက်ပါအောင်မယ်ဒါကတော့ help လို့ဒါကတော့ဒီပစုံကင်းပေါ့နော်ကြောက်ပစုံမှာ cheese နဲ့cheese mayo ပေါ့နော် mayo နဲ့ကင်းထားတာမွမွေးလေးပြီးတော့အရသာလေးဆင်းဆင်းလေးပေါ့နော်တော်တော်လေးဆောက်လို့ကောင်းတယ်ပစုံချိတ်ပြီးတော့အဲ့လိုမျိုးပေါ့နော် cheese ချိတ်တဲ့လူဆိုတော့တော်တော်လေးမိုက်မှာဒီဥစားလေးတော်တော်လေးမွမွေးလေးနဲ့တကယ်ဆင်းဆင်းလေးဆောက်လို့ရရန်ကောင်းပါတယ်miso soup ဖြစ်ပါတယ် cheese
ตอบว่าพี่ว่าสั่งชิโอซองเนี่ยบ่เนาะโอเคมั้ยโอเคมั้ยจะกินอะไรจะกินอะไรဆိုတော့ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲချိတ်ချက်မယ်လို့အထူးယုံကြည်ပါတယ်ဆိုတော့နောက်တဲ့ဗီဒီယိုတွေမှာပြန်လည်းအားလုံးနဲ့ဆုံတွေ့ကြပါမယ်ကျေးဇူးတင်ပါတယ်